တခါတော့ကအယံမြင့်မားတဲ့တောင်ထိပ်ပေါ်မှာနေတဲ့ပညာရှိကြီးတယောက်ရှိပါတယ်။သူဟာအယံကိုပညာရှိတဲ့အတွက်ပြဿနာအားလုံးကိုဖြေရှင်းနိုင်တဲ့အတွက်အဲ့ဒီနယ်မှာရှိတဲ့လူတွေကအဲ့ဒီပညာရှိကြီးအကြောင်းကိုချီးမွမ်းစကားတွေပြောဆိုနေကြပါတယ်။လူတိုင်းကဒီပညာရှိအကြောင်းကိုပဲပြောနေပါတယ်။အဲ့ဒီချိန်မှာလူငယ်လေးတယောက်၊ရွာတရွာမှာနေတဲ့လူငယ်လေးတယောက်ဟာတောင်ထိပ်မှာနေတဲ့ပညာရှိကြီးနဲ့တွေ့ဆုံဖို့အတွက်ဆုံးဖြတ်ချက်ချလိုက်ပါတယ်။ဆုံးဖြတ်ချက်ချပြီးတော့သူဟာနေပေါင်းများစွာခရီးနှင်ပြီးတော့ပညာရှိကြီးစီကိုရောက်အောင်သွားခဲ့ပါတယ်။ရက်ပေါင်းများစွာကုံဆုံးသွားပြီးတော့မှသူဟာခက်ခက်ခဲခဲတောင်ထိပ်ကိုရောက်တဲ့အချိန်မှာတော့အိမ်တစ်လုံးကိုတွေ့ပါတယ်။အိမ်တစ်လုံးလည်းတွေ့တယ်။ပြီးတော့အိမ်ရှိမှရက်နေတဲ့အစေခံအဖိုးကြီးတယောက်ကိုလည်းတွေ့ပါတယ်။အဲ့တော့သူဟာအစေခံအဖိုးကြီးကိုပြောလိုက်ပါတယ်။ကျွန်တော်ဒီကိုရက်ပေါင်းများစွာခက်ခက်ခဲခဲရောက်အောင်လာခဲ့ရပါတယ်။ကျွန်တော်မှာပြဿနာတစ်ခုရှိတဲ့အတွက်အဲ့ဒီပြဿနာကိုဖြေရှင်းကျင်တဲ့အတွက်ကျွန်တော်ရောက်အောင်လာခဲ့ရတာဖြစ်ပါတယ်။အခုတော့ကျွန်တော်တောင်ထိပ်ကိုရောက်ပါပြီ။အဲ့တော့ကျေးဇူးပြုပြီးတော့ဘိုးကြီးကျွန်တော်ကိုပညာရှိစီခေါ်သွားပေးလို့ရမလားဆိုပြီးတော့ပြောပါတယ်။အဲ့ဒီချိန်မှာသူတို့နဲ့ဟာလမ်းအတူတူလျှောက်သွားပါတယ်။အစေခံဘိုးကြီးဟာအခန်းတွေကိုလည်းလိုက်ပြပါတယ်။ပြတဲ့ချိန်မှာနောက်ဆုံးလူငယ်လေးဟာစိတ်ဆိုးပြီးတော့အဖိုးကြီးကိုပြောလိုက်ပါတယ်။ကျွန်တော်ဒီကိုလာတာအခန်းတွေကိုကြည့်ဖို့လည်းမဟုတ်ဘူး။ခမားလို့အစေခံနဲ့တွေးဖို့လည်းလာတာမဟုတ်ဘူး။ကျွန်တော်ဟာပညာရှိအဖိုးကြီးနဲ့တွေးဖို့လာတာဖြစ်ပါတယ်ဆိုပြီးတော့ပြောပြပါတယ်။အဲ့ဒီချိန်မှာအဖိုးကြီးပြန်ပြောတာကမင်းတွေးပြီးပြီပဲလို့ပြောပါတယ်။မင်းရဲ့ဘဝမှာလည်းဒီလိုပဲ။ဘယ်နေရာမှာဖြစ်ဖြစ်ကိုဘဝထဲမှာတွေးတဲ့လူ၊တာမန်နေရာမှာတွေးတဲ့လူပဲဖြစ်ဖြစ်တကယ်အမြင့်ဆုံးမှာတွေးတဲ့လူပဲဖြစ်ဖြစ်မင်းဟာအဲ့ဒီလူတွေကိုပညာရှိအနေနဲ့မှတ်ယူထားပါပညာရှိအနေနဲ့တွေးထားပါအဲ့ဒါဆိုလို့ရှိရင်တော့သူတို့အစီကနေပြီးတော့မင်းလေးလာသိရင်မှုတွေရပြောမှပြဿနာကိုကိုယ်တိုင်ဖြေရှင်းနိုင်ပါဘူးတကယ်တမ်းပြောရင်ကိုယ့်ဘဝရဲ့ပြဿနာတွေခက်ခဲနေတဲ့အကြောင်းအရာတွေကိုကိုယ်တိုင်နဲ့ဖြေရှင်းရမှာတခြားလူတွေလာပြီးတော့ဖြေရှင်းပေးလို့မရပါဘူးအဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ကိုပြောချင်တာကဘာလဲဆိုတော့ကိုယ်ဘဝထဲမှာကြုံတွေ့တဲ့လူတွေနေ့စဉ်နဲ့အမျှတွေ့နေရတဲ့လူတွေကိုပညာရှိအနေနဲ့သတ်မှတ်ထားပါသူတို့အစီကနေပြီးတော့တည်ယူလေ့လာမှုတွေလုပ်ပါလူတိုင်းလူတိုင်းဟာသူတို့ဘဝသူတို့အတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့အားလုံးဟာပညာရှိတွေကြီးပဲဖြစ်ပါတယ်သူတို့အစီမှာလေ့လာတည်ယူလို့ရတဲ့အကြောင်းအရာတွေအများကြီးရှိပါတယ်ခုနကပုံမြင်ကိုဆက်ပြောမယ်ဆိုလို့ရှိရင်တော့ခုနကအစေခံအဖိုးကြီးတို့ချင်ခဲ့တဲ့အဖိုးကြီးတွေပညာရှိကြီးဖြစ်ပါတယ်အဲ့ဒီတော့ပြောချင်တာကကိုယ်ဘဝမှာနေစဉ်နဲ့အမျှကြုံတွေ့နေရတဲ့လူတွေစီကနေပြီးတော့ကောင်းတဲ့အရာတွေကိုလေ့လာသိအထင်မသေးပါနဲ့လူတိုင်းလူတိုင်းမှာလေ့လာလို့ရတဲ့ပညာရက်တွေရှိပါတယ်။နောက်ပြီးတော့ပြဿနာတစ်ခုကြုံတွေ့လာပြီဆိုလို့ရှိရင်ဒီပြဿနာကိုဖြေရှင်းဖို့တခြားလူတွေကိုလိုက်ရှာမနေပါနဲ့။ပြဿနာကိုဖြေရှင်းနိုင်တဲ့လူဒီကိုတယောက်ပဲဖြစ်ပါတယ်။ကိုယ်တိုင်ပဲကိုယ်ဘဝရဲ့ပြဿနာကိုဖြေရှင်းရမှာဖြစ်ပါတယ်။ဒီဗီဒီယိုထဲကနေပြီးတော့လူငယ်တို့အကျိုးတစ်စုံတရာရနိုင်တယ်လို့ထင်ပါတယ်ကျွန်တော်ကတော့ကိုဉာဏ်နဲ့ရပါ